ားလုံးပဲမင်္ဂလာပါရှင်။စာရေးဆရာမမဝင်းမြင့်ရေးသားတဲ့ညသေးလာတောင်ဆွေးဝင်တော်သည့်အပိုင်း၉ကိုတင်ဆက်ပေးလိုက်ပါရရှင်။မန္တလေးအရှိပြင်းရက်ရှိပျက်စီးယိုယွင်းသောအင်အိုကြီးကိုကိုမျိုးခိုင်သည်လမ်းဆောင်ရှိပရောပင်ရိပ်မှရက်ခါအကဲခတ်ကြည့်နေတယ်။ပျက်စီးနေသောခြံဝင်းအတွင်မှအသီးအပွင့်များခဲနေသောပဲပစုံပင်ဘူးပင်များနှင့်လူသူအရေးအောင်ကင်းမဲ့နေသောအိမ်အိုပြက်ကြီးမှမျက်စိပရာသတွင်ထူးဆန်းနေရဲစားတောက်ပွဲအသီးနှံများကစိမ့်စိမ့်ဆူဆူရှိနေပါလျက်အိမ်အိုပြက်ကြီးမှလူမရှိသလိုစိတ်ငြိမ်နေရဲပရင်းပေါင်များမှတချို့တွင်တကားရွက်ပင်စုံအောင်မရှိခြင်းတပင်တပန်းမင်းမြန်းရှာဖွေလာခဲ့၍တွေ့နေရသောဤအိမ်ပြက်ကြီးမှဦးစောအေးနှင့်သားကိုစောခိုင်တို့အိမ်ဟုတ်နိုင်ပါမည်လားဟုကိုမျိုးခိုင်တွင်တန်တရာဖြစ်မိလိုက်တယ်။အိမ်တကားမကြီးမှာဟင်းလင်းပွင့်နေတော့လဲလူသူအရေးရောမမြင်ရ၍ကိုမျိုးခိုင်ကဗရောက်ပင်အောက်မှစောင့်ကြည့်နေစဉ်မှာနွမ်းနေသောအင်းကြီးလုံးကြီးကိုဝှက်ခါအိုမင်းပိန်ချုံသောအသွင်သဏ္ဍာန်ဖြင့်လူတယောက်သည်တောင်းတလုံးကိုကိုင်းကအိမ်နောက်ဖေးဘက်မှချိနဲ့နဲ့ထွက်လာသည်ကိုတွေ့ရတယ်။ကိုစောခိုင်ဆိုတာဒီလူတော့မဟုတ်နိုင်ဟူသောအတွေ့အဖြစ်ကိုမျိုးခိုင်ကစဉ်းစားလိုက်တယ်။ထိုလူသည်တောင်မြောက်ဝဲရကိုမျှမကြည့်ပဲငုံရှို့သောဦးကောင်းဖြင့်ပဲပစုံခြုံကြီးရှိရာကိုစိုက်စိုက်လျှောက်သွားကပဲပင်ခြုံအနီးတွင်တောင်ကိုမြေပေါ်သို့ချလိုက်ပြီးပဲပစုံသည်များခူးနေတယ်။တိလိုသောကိစ္စကိုမင်းမဖြစ်တော်မည်ဟုကိုမျိုးခိုင်ဆုံးဖြတ်လိုက်ပြီးမှအစည်းအတာကင်းမဲ့နေသောခြံဝင်းတကားမှဝင်သွားလေတယ်။ထိုလူကကိုမျိုးခိုင်နောင်နာရောက်နေသည်ကိုပင်အလင်းမင်သတိထားမိဟန်မတူပဲရှုံ့တော့ကြုံလီသောလက်များဖြင့်ပဲပစုံသည်များကိုသာခူးမြဲခူးနေတယ်။ထိုလူ၏အသက်မှာ60ခန့်ရှိနေပြီဖြစ်ကြောင်းကိုကိုမျိုးခိုင်ခံမှန်းမိတယ်။ဒီမှာခမညာကိုမျိုးခိုင်အတန်ပြုတ်လိုက်မှအဖိုးကြီးသည်အလန့်တကြားလှည့်ကြည့်လိုက်တယ်။ဒါဦးစောအေးတို့အိမ်မဟုတ်လားဦးကြီးကိုမျိုးခိုင်ကမေးလိုက်တယ်ဟုတ်တပေါမောင်ရင်ကျုပ်စရာဦးစောအေးကတော့မရှိရှာတော့ဘူးအဖိုးကြီးကတုံရင်သောအတန်ဖြင့်ဖြေကလက်တွဲမှခူးပြီးသားပဲပစုံသီးလေး၅တောင်ကိုတောင်းထဲသို့ပြစ်ထက်လိုက်ပြီးမောင်ရင်ကဘသူတုံးဘယ်ကတော့ဘာကိစ္စရှိသတုံးထို့သို့ဆက်တိုက်မေးလိုက်တယ်ဦးစောအေးရဲ့သားကိုစောခိုင်ဆိုတဲ့လူကိုတွေ့ကျင်လို့ကိုမျိုးခိုင်ကချုပ်ထီးထားရသောလေတံဖြင့်ခက်ပြက်ပြက်မေးလိုက်တယ်ဟေးကိုစောခိုင်ဆိုတဲ့လူအဖိုးကြီးကအံ့ဩသောလေတံဖြင့်ပြောကကိုမျိုးခိုင်အားခြေဆုံးကောင်းပြားစိစိဆက်ဆက်ကြည့်လိုက်ပြီးမှနေပါအောင်မောင်ရင်ကကိုစောခိုင်လို့တုံးတုံးပြောရအောင်မောင်ရင်နဲ့တက်တူရွယ်တူလားကိုစောခိုင်ဆိုတာကမောင်ရင်အဖေလောက်အသက်အရွယ်ရှိနေတာကွယ်အဖိုးကြီးကခံမြင်းသောလေတံဖြင့်ပြန်ကြားတယ်အသက်အရွယ်တွေဘာတွေမပြောပါနဲ့လေကျွန်တော်သူ့ကိုသာတွေ့ကြပါတယ်မိဘအတွက်အကျိတ်ခဲကြီးလှစွာစိတ်နာနေသောကိုမျိုးခိုင်ကလူရင်းကိုမေးလိုက်ပြန်တယ်အဖိုးကြီး၏ရုပ်ရည်ကိုလည်းစိစိကြည့်လိုက်တယ်ဓာတ်ပုံထဲမှာမြင်ခဲ့ရသည့်ရုပ်ရည်တော်မုံပြောသည့်ရုပ်ရည်နှင့်လုံးဝဆက်ဆက်မရသောဤအဖိုးကြီးကဘယ်နည်းနှင့်မှကိုစောခိုင်မဟုတ်နိုင်ဟုတထစ်ကြသိလိုက်တယ်။အဖိုးကြီးကကိုမျိုးခိုင်၏အမေးကိုမဖြေတော့ဘဲဂရုမစိုက်သလိုအမူအရာဖြင့်ပဲသည်များခူးမြဲတိုင်းခူးနေတယ်။ကိုမျိုးခိုင်၏မောက်မာသောအတန်ကိုနှစ်မြို့ဟန်မတူဘဲဤအဖိုးကြီးအားလေးတန်မာ၍မဖြစ်ကြောင်းကိုမျိုးခိုင်အခဲခတ်မိတယ်။ထို့ကြောင့်စိတ်ကိုစူးစမ်းထိန်းချုပ်ကလေးပြော့နှင့်ချော်ရတယ်။တိခမဦးကြီးကျွန်တော်ကခရီးထွက်ရမှာအဆင်မပြေလို့စိတ်တုံမိနေတာနဲ့စကားပြောမချင်မငန်ဖြစ်သွားပါတယ်။အဲဦးစောခိုင်နဲ့တွေ့ပါရစေ။ကိုမျိုးခိုင်ကတောင်းပန်လိုက်မှအဖိုးကြီးကပဲသီးခူးနေရကလှမ်းကြည့်လိုက်တယ်။အေးဒီလိုမှပေါ့ကွယ်။ကျုပ်တို့ကလည်းလူတစ်ဖက်သားကိုဘယ်အခါမှမမောင်မမမဆက်ဆံဘူး။ကျုပ်တို့ကိုအဲ့ဒီလိုလားဆက်ဆံလဲမကြိုက်ဘူး။ပဲသီးဘူးသီးရောင်းစားနေပေမဲ့မာနတော့ရှိသားဟဲ့။ဒါထက်
mau yang apa kesan itu je nale. Apa uji kasih jauh sih sih biar bi melayat. Kesan tuh ram sih bau uji. Ari usah kain si ma, apa dana sebun si lelu jabulu, lela songzan jenane lagi raba. Kumiu kain ga, mungkin amnya no tengah gede, sahre ma le dengu laypi, apa uji asga nyelayat. Apa uji amnya nadi, titi dada nyodo alire. Totogo cuma le sebun me, di sebun jau, kusah kain papi desura, piao dong ma piao jemu, lala endego. Apa juga kopi, empat jam atau itu, empat lega ma sesang pi terdah terpih, kau mahu kain di, tuh lola do tu go, tuh ya jiran mihu anggo tenten kaya, layba tua lirai. Jauja lulu, kena kena pih nido lega ma empat do yau tua re. Siapa kaya, agan pih kaya bukan tu do, akan jadi ma, pemian a pih pih a, biaya ni bernilai. Nau mesti jadi mama, pulang pota do, tetap kelantan tung lelondi. Pintai ama jadi apa biaga, coba do layan mampi. Akan tau teniara, contoh makoh supong nedi go tuyara. Ini usih piasa ama, ni nyawi uhaun telondu. Beka ama menyunai do, negara bimya thosai tarre. Piasa sesi, yang ni nedo sebuah utlong boringa. Anne lala tene han tu do, tu da lada pomya pomong ne di, suami sepian ne do saud bongo tu yare. Di ma thai mau ye? Apo jika anas saud ne do, tempiu hanggalir cago, pom tu do jampi boma kempe dpi, kumyo kai ngah thai lai bi, yana muiya ne yansi do amma meten cilai de. Leya ane, tapi gue masih do, kusok kai itu pungji gue tu layarre. Mungkin tokem yo I, gue itu dagli le matu ya do tapong time. Yaku pungji ga, aji cedah tapi ngejau. Takkan lo, pung le le itu ne do le, tapong mamya tu tu jaja, piangsen cili ne tapi. Kusok kai I yo I ma, pung dekli gue cige ya di te, puye pada silen lare. Kumyo kai ngā dapong ji gōm yata mkhen ji nē zi ma, apu ji gā zi gā pio lai te. Mao yin dui jen la ji ye su re, gō sō kai su ra tu ba bē mao yin. Akku rō di yau yi mā shi rō ba wu. Apsi nā lai ba bī lūk lē ye. Apu ji gā dapong o nyom bia gā, ji gōy lai lē zwa pio lai te. Kumyo kai ngā dapong o ji nē ya ma, apu ji bē lē lai ya. Aku kosong kan apa malay uji? Toto melai de, mesti u mau ye? Heh? Kau mau kan apa orang yang lain bi? Aku na uji a empat kau ni lalu sih dulu logo. Toto mesti nanti mian jadi tan pin piaga, empat jadi tuan do mian lom lepas siapa lai de? Kosong kan sih de lo mau yang aku mian piaga lah. Tujang pujian lu dah, mau yang aku call lagi dah. Tujang apa le uji ya, pujau. Yo kaya ngah saya ada dan soal mai lagi. Dilo mau yang ye, ku so kaya apa? Uso iya, jauh ya saya ye mawe. Ku so kaya ngah le ngengi lega jauh le boji lara. Tu dah ini lo kenderi lara mawe. Eh, lungger le ni nasi jolau ga. Ku so kaya se le awen ni boli. Turu bapa bimbing letakka, senza tengting lara pezare pajibi, ari pezare nyontare sebin sura tu yang sama subi tuatara be mauye. Siya usoi sunole piamiao, acang caya angle besi yang ni mamati. Danewe lanu nu nyonira, kusokai tuatabi lingane caro piayau lara. Aku mauye tu yare dapunya time, imadan cho imadan jadi esir tu yoha. Lawa piakai bi mau yen, uji ramah tu go mama minaya, show sen piakai share kau. Apo jika macam lai ledo atan pih piaga, sega go kita piaga, kosok kai i dapungji go, wanezwa maji lai de. Belum sih dale uji, aku kosok kai ngapamani badle. Sega piatu adi go,
အမရသဖြင့်ကိုမျိုးခိုင်ကအလောတကြီးမေးလိုက်တယ်အေးနှစ်ဖူးပြင်ပါရောပါတစ်ဖက်ပါရောတွန့်လင်းရှုပ်တွားနေတဲ့အမရကြီးတွေဟာမမြင်ရက်စရာကြောက်ခမန်းလီးလီပါပဲမောင်ရင်ဒါဟာကိုစောခိုင်အစ်စ်ပါကလားဆိုတာသူ့ရဲ့ပေါ်လင်းလှပတဲ့နှာရံနဲ့နှက်ခမ်းအထက်လက်ရဘက်မှာရှိနေတဲ့မှဲ့စိမ်းကလေးတစ်လုံးကြောင့်သာကျုပ်ကယုံရတော့တယ်ဖြူဝင်းတဲ့သူ့အသားတွေဟာလဲမွေးချောက်တဲ့အစင်းကိုဆောင်းလာတယ်ကျုပ်မှလဲယွန်ချိုးမရဖြစ်ပြီးသူ့ကိုဖတ်ငိုရတော့တာပေါ့ခြေခွဲစွာပြောနေသောအဖိုးကြီးစကားမဆုံးမီသူကဘာဖြစ်လာတာတဲ့လဲထို့သို့ဖြတ်မေးလိုက်တယ်ကိုမျိုးခိုင်ဤအတန်ကိုအဖိုးကြီးသာသတိထားမိမည်ဆိုလျင်မကျင်နာသောမလို့မုံထားသောလေတန်ပါတီကိုရိတ်မိနိုင်ပေမည်မင်းလို့မရပါဘူးမောင်ရင်လောကမှာကျွန်တော်လိုလူကျွန်တော်လိုစိတ်ထားမျိုးသာရှိမယ်လို့ထင်မိတယ်ကျွန်တော်လောက်မိုက်တဲ့တရားမရှိဘူးလို့သာပြောရှာတယ်ကွယ်ဩကိုစောခိုင်ကိုစောခိုင်ဥယင်နာလိုက်ပါပြီလူကလေးရဲ့အဖိုးကြီးကပြောရင်မျက်ရည်တုပ်လိုက်တယ်အခုဦးစောခိုင်ကဘာမှလဲဦးကြီးလူရင်းကိုတိကျင်လှပြီဖြစ်တော့ကိုမျိုးခိုင်ကမေးလိုက်ပြန်တယ်ပြောမယ်လေကွယ်မောင်ရင်းကတဲလောတာကိုကျုပ်စရာဦးစောရေးတည်ဆုံးပြီးကိုစောခိုင်ကလည်းအစနာမတွေ့အောင်ပျောက်ကွယ်နေတော့ကြံတဲ့ပစ္စည်းတွေကိုရင်းနေရာဆွေမျိုးများကတချို့တဝက်လူပြီးတချို့တဝက်ကိုထိမ့်သိမ့်ထားတယ်ကိုစောခိုင်ပြန်ရောက်လာတော့ထိမ့်သိမ့်ထားတဲ့ဆွေမျိုးတွေကပြန်ပေးကြပါရဲ့ဒါပေမဲ့ကိုစောခိုင်ကအကုန်ပြန်မယူတော့ပဲတချို့တဝက်လောက်သာယူတယ်ဒီအိမ်နဲ့မြေကိုလဲကျုပ်ကိုအပိုင်ပေးပစ်ခဲ့ပြီးမန္တလေးမှာမနေကျင်တော့ဘူးဘာဦးရေလို့နောက်ဆုံးနှုတ်ဆက်ပြီးဟော့ဟိုဂျိုးမွေတဲ့ပေစာတို့ပိုက်ထွက်သွားလိုက်တာအခုထက်သာတိုင်ပါရောသေမန်းရှင်မန်းကိုမသိတော့ဘူးကိုစောခိုင်ပေးကမ်းခဲ့တဲ့ငွေလဲကုန်ရောကျုပ်လဲဘူးဒီပဲဒီစိုက်စားနေတာပေါ့ကျုံနံမဲကဘိုးဦးတဲ့မောင်ရင်ရဲ့လူကလေးကိုစောခိုင်ကတော့ငယ်စဉ်ကတည်းကဘာဦးလို့ခေါ်တယ်ကျုံမှာလွန်းလွန်းရှိတိုင်းသူ့ဓာတ်ပုံကိုပဲကြည့်နေရတာကြောင့်မှန်ကိုစင်စင်ကြဲကြဲတုတ်ထားရတယ်ပေတုတ်ကြီးပိုက်သွားတာကိုထောက်ရင်စေးပင်ရှိရာကိုပဲပြန်လိုက်ဟန်တူရဲ့ဩလူကလေးကိုစောခိုင်မသေးမပြောက်ရှိသေးရင်ဘာဦးစီတစ်ခေါက်လောက်ပြန်ခဲ့ပါလားလူလေးရဲ့အဖိုးကြီးကဆွေးဆွေးမြေ့မြေ့ပြောပြီးငိုကြွေးလိုက်တယ်။ကိုစောခိုင်ဤဘဝဖြစ်စဉ်တစ်ပိုင်းတစားကိုဘေးလူအနေဖြင့်ကြားရလျင်တနာကိယူနာတက်မိမှမှန်တော်လဲကိုမျိုးခိုင်ဤစိတ်ထဲမှအဆိုင်ခဲကကြေပြတ်မသွားကြည်။တားလေးသုံးနှစ်အရွယ်ကကိုစောခိုင်နဲ့တွေ့ခဲ့ရတယ်ထို့သို့မိခင်ဒေါက်ခင်မျိုးဤအတန်ကိုပြန်လဲကြားရောင်လာတယ်။ယခုအဖိုးဘာဦးကပြောပြသောစကားထဲမှာထွက်သွားပြီးလေးငါနှစ်ကြာတော့တစ်ခေါက်ပြန်လာသည်ဟုပြောခဲ့တယ်။မိမိနဲ့တွေ့တယ်ဆိုတာဤအချိန်ကပဲထင်တယ်ဟုကိုမျိုးခိုင်စိတ်ထဲကယူဆလိုက်တယ်။နေနှစ်အောင်ပေါ့ကိုစောခိုင်မိဘများစကားရတဲ့အခုခမားအကြောင်းသိသင့်တော့သိရပြီ။ခမားရုပ်ရည်ကိုလည်းမှန်းဆမိနေပြီခမားမသေးသေးရင်တော့လွတ်အောင်ပြေးပြီရော့ထို့သို့ကိုမျိုးခိုင်စိတ်ထဲကကြိမ်ဝါလိုက်တယ်အဲ့ဒီစေးပင်ဆိုတာဘမရှိပါလဲဦးကြီးရဲ့ပေစာထဲမှာဘယ်နေရာကိုညှို့ထားလဲဦးကြီးနည်းနည်းပပမသိဘူးလားကိုမျိုးခိုင်ကဟန်မပြတ်မေးလိုက်တယ်စေးပင်ရှိရာကိုတည်လျင်ကိုစောခိုင်ကိုခြေရာခံလိုက်ရန်လွယ်ကူပေမည်ကိုမျိုးခိုင်ကစဉ်းစားမိတယ်မပြောတတ်ဘူးမောင်ရင်ကိုစောခိုင်ခยีမထွက်ခင်ဆရာဦးစောအေးနဲ့တားအဖချင်းစကားပြောရမှာဇွဲကပင်တောင်နှမ်းဘက်လို့ကြားမိတာပဲအဲ့ဒီတောင်ဘယ်နှရှိမှန်းကြုံလဲမသိဘူးခยีထွက်သွားတော့ဦးစောခိုင်တယောက်ထဲလားဆရာစကြောင်းခြေအခန်းလွယ်ကူစေရန်ကိုမျိုးခိုင်ကမေးလိုက်ပြန်တယ်သူတငယ်ချင်းတယောက်လဲပါတယ်လို့ပြောတာပဲဘသူမှမသိဘူးကွယ်နှစ်ယောက်လုံးအစပြောက်သွားတော့တာပဲနေပါဦးမောင်ရင်ကပါလဲပလိတ်တော်မင်းလားမင်းမြန်စစ်စေးချက်တဲမြတကူအဖိုးကြီးကစိတ်မရှိဟန်ဖြင့်ပြောကကိုမျိုးခိုင်အားဆက်လက်စကားမပြောလိုဟန်ဖြင့်
จ้าเป้ดีคู่เอาไหมน้าแท้มาวยังไม่เลยแต่ลูกกาลเว็บเจ้าบ้ามาไม่ตีรอบูมาวยังโง่ลักษณะสกัดพี่นี่ร้านเนี่ยเป้ดีคู่เจ๋งลิ้นเห็นตัวบีถ้าไม่งั้นตัวประตูก็มาลาจุดรามาเข้าผู้เจ้าอากูเสียลูกเลี้ยงตาผ่าเลยไม่ชีรอบเว้ยอโพจีก้าหน้ามาเยี่ยมยี่แดงก้าเมียเยี่ยโตปีก็มีโอกาสป้ามาทายุ่ยเลยก้ามากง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 เนี่ยเส้นตัวเลยเด้ก็มีโอกาสดีอโพจีเส้นตัวปีเลี้ยงเป็นทายามาทายไล่เด้ก็สกัยอีเด็บโง่แต่เช้าเนี่ยใส่จีก้าเอ็มเบียจีบอมาเส้นลากเด้สิก้าสวยก็เป็นดาวสีดูยาวนี่เด้แมนเดลีมาในเยี่ยมยาตาจ้าเด้ก็สกัยอีเชียโกแต่ตัวใหญ่ชาเนดอก็มีโอกาสดีเฉยไม่เพียงหน่อยเว้อโพจีอุโพอุเอมาเส้นเลี้ยงเบี้ยการจีโกงอากาปกติขี้เบี้ยเนรีเดสวยก็เป็นดาวสีดูลายาขี้แล้วเวชีดอแต่ทงดูเวนสแกนชากาแล้วขี้สิงโอส่งเสียงยาอมีแต่ทงมาเจ้าหนีไปตั้งเงี้ยจีโกแต่ไหนที่ยาวโยบายพี่เนดีหูตียาบีพี่เว่แต่ขอยังไม่เคยยินจีโจดีจังจ้าจะไม่ใช่เบ้บวกเนี่ยยาวลาดอกกูมีโอกาสงูด้วยลายดอกค่ะกูตั้งไหนมาอันอ้อมีเดอันบ่ายตั้งเงี้ยจีเย่ลาเมื่อสู้โจดีจังจ้าปอจะนอนลาไม่จู่ยาล่ะขมย่าลูไลมาเปลี่ยนดีลูจีเบ้จะนอนเล่บ่ายลูพบบ่าวบ่ะไม่เมื่อส่งบีไอมาเนียร์สิไม่ก้าวหน้าเนี่ยไอจันสิงห์เนี่ยเนียร์ดีด้าวขี้ถั่วเมลูสิกูเปล่ามีเดท่านเนี่ยโตตองเซซันตายาเร่ตะทงมาขมย่าศีราตะดิยาร่อยุติเยสิกนอกกูบาถั่วลาเกราปอเปียกูမျိုးไข่งาอศีเปียงผีจาไลเตขมย่าอลุ่มไม่หลุดเตวูล่ะกูตั้นนายงาเมไลเตไม่หลุดเตวูเปียกูမျိုးไข่งาผีไลเตคิงเคเลียอะคุโลขมย่าอลุ่มไม่หลุดเวชอกตั้วเนราตะบอตูบามะล่ะกูตั้งไหนก็จังตีเองพี่อยู่ไม่ไล่เด้มันกันกว่าบ่าวจะนอนเสียบีเล็บยาวพี่มาแล้วถ้าจะบุตรได้ไม่ได้บ่าวกูตั้งไหนกูมีโอกาสงาพี่ไล่เด้กูมีโอกาสมาบีบ้านหน้าบ้านด้วยอันนี้เสียมชั้นยี่พี่เกิดดีกูตีบีพี่ตัวกูตั้งไหนก็เสียมกางพี่มีเด้อีเบียขมย่าตะทงมาอีซีซีจะนอนเนี่ยดูเนื้องบ่จะนอนเลยดูกูยืดกายเอาไว้สิหนีบาดีเด้ถ้าไม่ใช่เด็กเปียกเนี่ยนี่นี่ยาร่าเว้ขมย่าอยากลาเราวันตาเลยเปล่าเราปีรอคู่ตะกูลาเซนสุรอแต่ทอมาดูยันที่บอบีเปล่าโมยโมยเกโมสายาร่าลิลิเป็นเมียยาตาชีเร่ขมย่าดูยันที่ยี่ปีแต่ทอมาไม่เป็นนายเอาจุ้ยไล่ออกไหมฮ่าฮ่าฮ่ากูแต่นายงาอายาปายาเปียวไล่เจ้ดูยันที่เป็นกูจะนอนตะข้ามาไม่ยังบูเดือกูแต่นายแต่ทงยอดเดียกใครดูยังเป็นงูมีบุเดียเชียวจีตัวเอาไหมกูมีโอกาสอีสักจังกูแต่ไหนก็อายาปายาอีบีฮ่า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 พี่อะไรกูมีโอกาสขมย่าไทยนี่แหละเปลี่ยนเบาหน้ากับเปย์ฮาดูยังเป็นบ่เปล่าซาบีตาสิบจิตท้าไล่ลูอันนี้จะเบาหนีละเป็นนู่นเดียวตีไม่ตีเดือบทว่าทว่าดูยังเป็นพี่กูพี่พี่พี่ไล่เต้โอ้ดีเป็นละกูมีโอกาสงาเปียวปีมันมีบุตรอีเลี่ยวซูซูใส่ใส่จีไลเด้ที่เป็นงาเป่าฉันตัวเป่าปีพี่เชียวบงพี่นี่ลมลาบูบยาย่าจะไปดาวจีมาดูยันฉันจีเชียสีเด้อตีแล้วตีก้าวเนี่ยบยาเนี่ยองเลยขมย่าเอเอซีซีนี่ไม่รู้เบ้จะนอนอะไรเดนี่อะไรดูยันฉันยอย่าจะไปดาวบอยอไล่ปูบามเบ้กูแต่ไหนงาเปียวปีมีผู้เจ้าเชียดูจะฉันย่าเล่จีไลค่ะจะโน่ด้วยอ่ะฉันเปลี่ยนมาสู้บุญยาแกขมย่าเย่โมโชปีเอ็ทเมนซายาลาเย่โชก็ไล่เปียมเอทว่าตัวเอเวจีพยองจ้าเปลี่ยนตัวพี่กูมีโอกาสดีทายามาทาไล่เจกูมีโอกาสยาวปีนอกจากนี้มายังพูดยังพี่ยุ้ยกูแต่นายยังจะตีด้วยเฉยไม่พยองรู้ตัวกูมีโอกาสดียันนามามาโยนเนื้อลูกด้วยลูกด้วยยาแต่ยาวเทมีเรื่องทว่าลาเกลี่เร่ลูซี่ก้าอย่าแล้วส่งแรงกว่าสิด้วยในยาเดียดรู้กูเชื่อจริงเช่าค่ะด้วยลูดูกูก็ยืดใส่ชาพุ่ยจิชูเร่เย่ยังกูมีอะไรด้วยอาจีชามีอดูดูแต่ในกูมีชาโรมีหูสิกูส่งเพียค่ะในยาใส่หน่วยเวชันซาตาวีลูซี่ก้าอย่าในยาไหนมาด้วยเลยส่งพยาบาลมาชิลูชิญญาย่าจะไปดาวเจดูเช่าลาเกเร่ยูส่งพยาเว
ကိုချမ်းမြေကလေးများကိုစီဖြစ်ဥယျာဉ်တောင်ရာစိုက်ပျိုးနေထိုင်သောတဲအင်ငယ်ကလေးများကိုအလန်းကွာစွာပြတ်တောင်းပြတ်တောင်းတွေ့ရတယ်။ကိုမျိုးခိုင်သည်ရှာဖွေသူကိုတွေ့လို့တွေ့냐တဲအင်ငယ်လေးများကိုအကြောင်းမရှိအကြောင်းရှာပြီးဝင်ခဲ့တယ်။တချို့အိမ်မှာရေတောင်းတောင်ရင်ကြည်တယ်။တချို့အိမ်မှာလမ်းခရင်မေးရင်ကြည်တယ်။ တွေ့လို့သူကမတွေ့ရကြ။ကိုစောနဲ့ကိုဖြစ်၍တပြည့်ပြည့်အချိန်နောင်ကညနေ3:00ကိုပင်မသိလိုက်တော့ကြ။ရှေ့တူရှုမှစိန်ညို့မိုင်းမောင်သောညသပိတ်တောင်ကြီးကိုနီးကပ်စွာတွေ့လိုက်ရမှပတ်ဝန်းကျင်ကိုလှည့်ကြည့်လိုက်တယ်။နေဝင်စည်းစာအချိန်ပင်ရောက်ခါတောရိပ်တောင်ရိပ်များဖြင့်မှောင်စပြိုးနေပြီကိုသိရတယ်။လူနေအိမ်ကြီးကိုပင်အရေးအယောင်ပင်မတွေ့ရတော့ကြ။ကိုမျိုးခိုင်သည် နောက်ကြောင်းလှည့်ပြန်ရန်ပြင်လိုက်သည်နှင့်တပြိုင်နက်သူ့နောက်နားရှိကြီးမားသောချုံအကွယ်မှလူသုံးယောက်သည်ကိုမျိုးခိုင်အားကြားအုပ်သလိုအုပ်လိုက်သည့်ဖြင့်အမှတ်မဲ့ဖြစ်၍ကိုမျိုးခိုင်မှာညီမြင်ပေါ်သို့ပလက်လန်လဲကျသွားလေတယ်။မအိုနဲ့လူစိုးတယောက်ကအတန်အုပ်အုပ်ဖြင့်ကျင်းကာကိုမျိုးခိုင်ရင်ဘက်ပေါ်ခွာထားပြီးလဲမျိုးကိုတစ်မြောင်ဖြင့်ထောက်ထားတယ်။တယောက်ကလက်နှစ်ဖက်ကိုချုပ
ွေများကိုနှိုက်ချွတ်ယူနေတယ်။ကိုမျိုးခိုင်သည်အချုပ်ချဲလွတ်သောခြေနှစ်ဖက်ကိုရင်ဘတ်ပေါ်မှလူလွတ်စင်ကြလို့ကြညာအားရှိသလောက်လှုပ်ရှားကန်ကြောက်လိုက်ရာစီးထားသောညက်ဖက်နဲ့ကျွသွားပြီးခြေထောက်နားကတင်းငုတ်တစ်ခုကိုကံမိလျက်သားဖြစ်သွားသည်တွင်အသေးခိုက်အောင်နာကျင်လှသဖြင့်ခြေထောက်တစ်ဖက်မှာမလုံနိုင်အောင်ဖြစ်သွားလေတယ်။ရင်ဘတ်ပေါ်မှခွာစည်းထားသောလူကအတန်မထွက်ပဲကြိတ်ရဲလိုက်တယ်။လွမဲထင်သလားငါလူ။မင်းကိုဈေးထဲမှာပတ်ချလှည့်နေတာမြင်ကလေးကဒီမျိုးသားမဟုတ်ဘူးဆိုတာအတက်သိလို့နောက်ရောက်ခံလိုက်လာတာကွ။ထို့သောခံခတ်ဖွဲပြောလိုက်သေးတယ်။ကုမျိုးခိုင်သည်၃ယောက်နှင့်၁ယောက်ဖြစ်နေ၍တကြားလူစိုးများကလက်ဦးနေသည့်အပြင်ခြေထောက်ကလည်းလှုပ်မရအောင်နာကျင်လှသဖြင့်အမတန်မန်ရှော့ကအန်ကျိတ်ပြီးငြိမ်နေလိုက်ရတယ်။ရှိသမျှအကုန်ယူပြီးပြီစရာဒီလူကိုဒီတိုင်းထားခဲ့မှာလား။ခွာစည်းထားသောလူကမေးလိုက်ရာပစ္စည်းသိမ်းယူနေသောလူကသူ့ခြေတော်တော်နာနေဟန်တူတယ်။ထနိုင်မှမထင်ပါဘူး။ထို့သောပြောလိုက်တယ်။မဟုတ်ဘူးစရာသူကျွန်တော်တို့မျက်နှာတွေကိုမှတ်မိနေလောက်ပြီ။နောက်မီးသေးမှမဟုတ်ဘူးထင်တယ်။ခွာစည်းထားသောလူကအကြောင်းပြလိုက်တယ်ဟုတ်ပါတယ်ကိစ္စတုံးခဲ့တာကောင်းပါတယ်လက်နှစ်ဖက်ကိုချုပ်ထားသောသူကပြောလိုက်လျင်ကိုမျိုးခိုင်သည်မထူးတော့ဟုသဘောထားကအော်ဟစ်ရန်ဟန်ပြင်လိုက်သည့်အခါအတော်ကြီးမားသောကြောက်ခဲလုံးသည်ပြင်းထန်သောအချိန်ဖြင့်လေထဲမှဝှီးကနေဖြစ်လာကကိုမျိုးခိုင်၏ရင်ဘတ်ကိုခွင်းပြီးလက်မျိုးကိုဓာတ်နှင့်ထောက်သူ၏ဦးခေါင်းကိုတဲ့တဲ့လာမှန်လိုက်တယ်ထိုလူသည်ကိုမျိုးခိုင်၏ရင်ဘတ်ပေါ်မှတွန်းချလိုက်သလိုဘေးသို့ရုတ်ခဲလဲကျသွားတယ်။ကြံနှစ်ယောက်မှအံအားသင့်နေစဉ်ခြုံခွဲတစ်ခုမှလူတစ်ယောက်သည်လျင်မြန်စွာအဟုန်ဖြင့်ပြေးထွက်လာကလက်ထဲမှကင်ထားသောဝင်ရင်တို့ဖြင့်လူစိုးနှစ်ယောက်အားတိုင်းခွဲကြကြရိုက်လိုက်လေတော့တယ်။ကိုမျိုးခိုင်သည်ကိုယ်ယိုကာယလဲနေသောဂဲမှန်သည့်လူစိုးကိုတွန်းဖယ်ထားလိုက်တယ်သို့သောခြေထောက်တစ်ဖက်မှာလုံးဝထောက်၍မရတော့ခြေသပုတ်တိုင်းလဲသွားပြီးဖြစ်၍ပုံလျက်ပြန်လဲသွားလေတယ်။တိုင်းခွဲကြကြရိုက်နေသောထိုလူကိုခုခံရန်မတတ်နိုင်တော့သည်တွင်လူစိုးနှစ်ယောက်သည်ဂဲမှန်ထားသောသူတို့လူကိုတွဲကတုတ်ချေတင်ပြေးကြလေတော့တယ်။အကိုဘာဖြစ်သွားသေးလဲ။အေးမြတည်ငြိမ်သောအတန်ဖြင့်မေးလိုက်သောအတန်ရှင်အားကိုမျိုးခိုင်ကမော့ကြည့်လိုက်တယ်။ချီလုံးကြီးတပတ်နွမ်းရှက်လက်တို့တပတ်နွမ်းကိုဝတ်ထားသောကျေးဇူးရှင်ကအချိုးအဆက်ကြကြထွားချိုင်းတန်မာသောကိုကာယပြည်ဖြိုးကြည်လင်သောမျက်နှာဖြင့်ကျွတ်တည်ရှိလာသောလူလင်မျိုးတစ်ယောက်ဖြစ်သည်ကိုကိုမျိုးခိုင်တွေ့ရလေတယ်မျက်နှာမှာနုပြိုလာသဖြင့်အသက်ရွယ်မှာကိုမျိုးခိုင်ထက်အနည်းဆုံး၄-၅နှစ်မြောက်ငယ်မည်ဟုကိုမျိုးခိုင်ကကောင်းစွာမှန်းဆမိတယ်ကျေးဇူးတင်လိုက်တာညီလေးရဲ့အကိုမှမိဘမွေးတဲ့အသက်မရှိတော့ပါဘူးညီလေးပေးတဲ့အသက်ပဲရှိပါတော့တယ်ကိုမျိုးခိုင်ကလိုက်လိုက်လဲလဲပြောလိုက်တယ်ကျေးဇူးမလိုပါဘူးအကိုလူဖြစ်စေဘလို့တက်ရှိတဲ့ဘဝပဲဖြစ်ဖြစ်ဒုက္ခရောက်နေတာတွေ့ရင်ကုညီရမှာလူသားရဲ့ဝတ္တရားရှိပါတယ်ဒါထက်အကိုဒဏ်ရာရသွားသေးလား
လူရွေးအတန်မှာကျညိုလေးစားပွဲကောင်းလာတယ်ကိုမျိုးခိုင်သည်သူကျေးဇူးရှင်ကိုညင်ရင်တယောက်လိုစိတ်ထဲမှာခင်မင်းသွားမိတယ်လူစိုးတွေကြောင့်ရတဲ့တရားတော့မရှိပါဘူးညီလေးအကိုရုံးရင်ကရင်နဲ့ဟိုတင်းကုတ်ကံမီလို့ချက်တော့နာသွားတယ်ထောက်လို့ကိုမရတော့ဘူးကွယ်ကိုမျိုးခိုင်ကနားနေတော့ခြေကိုလက်နဲ့ဆုပ်ထားကပြောလိုက်တယ်ပြပါအောင်အကိုကျွန်တော်ကြည့်မယ် လူရွယ်ကပြောကကိုမျိုးခိုင်ဤခြေကိုယူရကျင်နာစွာဆန်းသက်ကြည့်တယ်အခုခြေတော့ပွတ်တိုင်လဲသွားပြီပဲဘယ်မှာထောက်လို့ရတော့မလဲအခုအိမ်ဘယ်နားမှာလဲကျွန်တော်လိုက်ပို့ပေးမယ်လေအဝေးကြီးညီလေးရဲ့ရွှေစာရံဖျားဟိုဘက်မှာအကိုကလည်းခြေရှည်ပြီးခီးလိုလာတာကိုကွယ်အမလေးကိုမျိုးခိုင်ကဖြေရင်ခြေတော့ကမထောက်နိုင်အောင်နာလာသဖြင့်လက်နှစ်ဆုပ်ခါဆုပ်သက်လိုက်တယ် လူရွယ်ကပစိုးကိုခတ်တူတူပြင်ဝှက်ခါတဖက်စီလွင့်နေသောကိုမျိုးခိုင်ဤဖက်နှက်ကိုကောက်ပြီးခါးကြတဲ့ထိုးလိုက်တယ်အချိန်မရှိတော့ဘူးအကိုတော်တော်ကိုမှောင်လာပြီကျွန်တော်တို့အိမ်ပဲလိုက်ခဲ့တော့ဟော့ဟိုလှမ်းမြင်နေရတဲ့ဒူးရင်ချံပဲမနှက်မှာစိုက်ကားတစ်စင်းသွားခေါ်လာပြီးအကိုအိမ်ကိုလိုက်ပို့ပေးမယ်လူလင်ပြိုသည်စကားပြောရွေးဆုံးသည်နှင့်တပြိုင်နက်ကိုမျိုးခိုင်အားကလေးငယ်တယောက်ကိုကောက်
ကျောင်းကျောင်းကိုလူလင်းပြိုးစီမံသမျှလိုက်နာယုံသာရှိတော်ရယ်လူလင်းပြိုးဤပခုံးမှာတတ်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 လိုက်ပါလာပြီးဦးတလုံးတကောင်ကျွဲ့ဖြစ်နေသောမိမိဘွားကိုပြန်လဲစဉ်းစားကာကျေးဇူးရှင်လူလင်းပြိုးအားညီရင်တယောက်ဖြစ်စိတ်သွင်းကာတတ်မှတ်လိုက်တယ်သူမှာအရေးကြောင်းကြုံလို့ ငါကိုညီနိုင်တဲ့ကိစ္စဖြစ်ငါအသက်စီးစဉ်ကိုဆွတ်လို့ပြီးကျေးဇူးဆက်တော်မည်ဟုစိတ်တွင်းမှခိုင်မာသောတစ္စာကိုပြုလိုက်လေတယ်။ရောက်ပြီအကိုချန်တကားကိုလူလင်ပြိုကလက်တစ်ဖက်ဖြင့်ကျင်လဲစွာဖွင့်ရင်းပြောလိုက်တယ်။ကိုမျိုးခိုင်ကမူစကားတစ်ခုမှပြန်လဲမပြောမိပဲခြံကြီးကိုသာကြည့်လိုက်တယ်။မောင်နေရင်မသေးမကွဲအပင်များအုတ်ဆိုင်မိုက်နေကချန်လဲတနေရာရင် မိမိန်သောမီးအောင်လက်နေသည့်အိမ်တလုံးကိုတွေ့ရတယ်။လူလင်ပြိုက